ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချင်းချင်းမပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့ညတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အင်္ဂလိပ်အရေးပိုင်းမြန်အင်္ဂလန်ကိုပြန်လည်မယ့်အချိန်မှာမတန်နီယာတောင်းဆိုမိခဲ့တဲ့ရွှေမြမထရဲ့ပြည်မှန်အကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုတင်ဆက်ခင်မှာတော့ညစဉ်ညတိုင်းပြည်ပင်ပြပါထူးခြားဆန့်ကျင်တဲ့ကိုရီးပြည်မှန်စကြောင်းလေးတွေနဲ့အတူသုတရတဆောင်နဲ့တင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကိုချင်းချင်းကို subscribe လုပ်ပြီးအပိတ်ခဲ့ကြပါအောင်ရှင်ပရိသတ်များရှင်အင်္ဂလိပ်ရေးပိုင်းမင်းဟာတက်ပြည့်ပင်စင်းတဲ့တောင်ဝင်းကအနာယူမွေးရမြေအင်္ဂလန်ကိုပြန်လို့မဲ့အချိန်မှာသူ့မှုတန်းဘဝတစ်လျှောက်လုံးကိုပြန်စင်းစားရင်တတိယမိတာကတော့သူနဲ့တစ်လျှောက်လုံးအတူနေပြီးပြုစုလုပ်ကျွေးလာခဲ့တဲ့ဗမာအလုပ်သမားတွေကိုပဲဖြစ်ပါတယ်သူမတော်ခင်သူပိုင်ဆိုင်ထားတဲ့အထက်ကသူတို့နှစ်သက်တာတွေကိုအမှတ်တရပေးခဲ့မယ်တံပိုးကြီးတာတောင်းနေသူတို့ရဲ့တစ်လျှောက်လုံးပေးဆက်လာမှုပေါ်ထောက်ထားပြီးပေးခဲ့ကြရအောင်လို့ဇနီးကိုတမ်းမြင်ပါတော့တယ်ဇနီးကလည်းဝမ်းသာအားရသဘောတူတဲ့အတွက်မပြန့်ငင်ပစ္စည်းတွေတင်ဆဲခြင်းမပြုမီအလုပ်သမားတွေကိုခေါ်သူတို့ပင်စင်ယူပြီးအင်္ဂလန်ကိုအတင်းပြပြန်မမှုမပြန်ခင်လူရှိရာကိုယူခွင့်ပေးမယ်လို့ခေါ်ပြောပါတယ်။ထမင်းချက်မျိုးသမီးကတော့ထမင်းချက်ပစ္စည်းတွေကအင်္ဂလန်မိတွေမှုကျမအရင်နှစ်သက်ပါတယ်။အဲ့ဒါလေးပေးခဲ့ပါလားယင်လို့ပြောတဲ့အခါမှာတော့တခင်ကြီးနဲ့တခင်ကြီးမိန်းမကလည်းယူစေပြားလို့ပြောလိုက်ပါတယ်။သမင်းချက်မိန်းမလည်းကျေးဇူးတွေထက်ထက်တင်လို့ပေါ့ရှင်။ချန်ဆောက်မာလီကလည်းတခင်ကြီးအင်္ဂလန်ကိုအလိုက်ပြန်တော့ကတည်လာတဲ့သူ့ကိုဆက်ကဲနဲ့ဖိုးတန်ပန်းမင်းလေးပေးပါခင်ဗျာ။ယူစီပြားဆိုတော့တခင်ကြီးကိုကျေးဇူးထက်ထက်တင်မြင်တယ်။အိမ်တော်ရင်းကတော့တခင်ကြီးတို့ရဲ့ကတိနဲ့စက်တူတွေကိုပေးပါဒါလေးကောင်းငိမ့်တာပဲ။တခင်ကြီးလေးများကိုအချင်းချင်းဥညွန့်ကျေးဇူးတင်နေလိုက်ကြတာ။ကောင်းမောင်သမားကလည်းသူ့ရှိမှအရေးစွန်တောင်းနေတဲ့သူတွေကိုတွေ့တော့အရေးစွန်ပြီးတခင်ကြီးစီးတဲ့ကားကိုပေးပါဆိုတော့မတွမတဆုပ်ပေးတဲ့တည်းကဝမ်းသာလုံးဆိုးပြီးထထောင်ကပါတဲ့သူ့လူတွေကိုနောက်ဆုံးပျော်ရွှင်အောင်လုပ်ပေးနိုင်ခဲ့ပြီဆိုပြီးတခင်ကြီးတို့လင်မယားဟာပျော်ရွှင်မဆုံးဖြစ်နေတာပေါ့ဒါနဲ့နောက်ဆုံးကျန်နေတဲ့ရင်းရင်ကြီးကြီးကိုရရင်တော့အပားတော်မြင်အဲ့ဒီခေတ်ခေါ်ကတော့ပြတာပေါ့ရှင်မောင်မင်းကငြိမ်းလာကြည်လားကွလူကျင်နာတောင်းနေဆိုတော့မှနေရာကထလာပြီးကျွန်တော်လူကျင်နာကတော့တခင်ကြီးရဲ့နေရာကိုပါပဲဆိုတော့တခင်ကြီးတို့လင်မယားခမယားကိုနှဖူးကိုရိုက် Oh my god တဲ့အလိုလိုအလီလီဆိုမိတာပေါ့ဒီနေရာဟာတာဝန်သိက်ကြီးလွန်းတဲ့လူကလေးမင်းပါကြောင့်လူကျင်ရတာလဲလို့မေးတော့အဖြေတွေမှာတစ်မနက်တခင်ကြီးအိယာကထာမျက်နှာသက်သွားတိုက်ပြီးရင်ပလက်ကလထိုင်မှာထားဘီလက်ကလာတဲ့သတင်းစာကိုဖတ်တယ်။ဒါလဲကျွန်တော်ဖတ်တတ်ပါတယ်။တခင်ကြီးရုံးရောက်ရင်အရေးပိုင်ဇပွဲမှာထိုင်အောက်ကတင်တဲ့စာရိတ်ဖတ်လက်မှတ်တွေထိုးပြီးဒါလဲကျွန်တော်လက်မှတ်ထိုးလုပ်တတ်ပါတယ်။နောက်ဆုံးကတော့နည်းလက်စစ်စေးရင်တော့ဘာရီစစ်စေးရတယ်ဆိုတာတခင်ကြီးလို့ကျွန်တော်လည်းသိပါတယ်ဒါကြောင့်တခင်ကြီးရဲ့နေရာကိုပဲလိုချင်ပါတယ်ကျွန်တော်ကိုပေးပါလို့တောင်းဆိုတာပေါ့တခင်ကြီးကလည်းကပ္ပတနာစရာအကောင်းဆုံးတရားလေးကိုစိုက်ကြည့်ပြီးရေချင်းနဲ့တွေးကြုံရဲ့တံမိုးကိုနားမလဲတဲ့ကောင်းမလားဆိုပြီးတပြင်းနေခါခါချနေပါတော့တယ်ရှင်ဒီအကြောင်းအရာလေးကိုတော့ဌာနရဲ့အစည်းအဝေးတစ်ခုမှာပုံမြင်တပွဲပြောပြသွားတဲ့ဆရာကြီးဒေါက်တာသိန်းဟန်ထွေးကြငင်းကိုတတိတရာဥညွတ်လျက်ပြန်လည်လူတစ်ဆင့်မျှဝေပေးလိုက်ပါရရှင်ယနေ့တင်ဆက်ပေးခဲ့တဲ့ဖြစ်မှန်စကြောင်းလေးမှာအရေးချင်းနဲ့တွေးကြုံရင်တန်ဖိုးကိုနားမလည်ပဲနေရလူချင်းတဲ့သူတွေရဲ့သဘောတဘာဝတွေဟာယနေ့ခေတ်ဖြစ်ပြနေတဲ့အကြောင်းအရာတွေနဲ့ပတ်သက်ဆက်နွယ်မှုတွေရှိနေတဲ့အကြောင်းကိုတင်ဆက်ရင်းနှုတ်ဆက်လိုက်ပါစီရှင်ပရိသတ်များရဲ့ထင်မြင်ယူဆချက်လေးတွေကိုလည်းကောမမဝင်ရောက်ရေးသားပေးဖို့ယင်းနည်းစွာဖိတ်ခေါ်လိုက်ပါစီရှင်ဒီဇလန်းလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရနော်ပရိသတ်များအားလုံးပဲအိမ်မက်လာလာမက်နိုင်ကြပါစီရှင်